အားလုံးမင်္ဂလာပါကျွန်တော်ရဲ့ Nation Channel နေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဒီ Cubase မှာကျွန်တော်တို့ဒီ sound mixing တွေလုပ်ပြီးဥပမာကျွန်တော်တချင်းတွေပြီးဆိုရင်ကျွန်တော် export ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်လုပ်ပြပေးတော့မှာဖြစ်ပါတယ် Okay ဒီ export တဲ့ခါမှာပေါ့နော်ကျွန်တော်တို့ဒီအရေးကြီးတယ်ပေါ့နော်ကျွန်တော်ဒီ export တဲ့ခါမှာဆိုရင်ကျွန်တော်တချို့သော setting လေးတွေရှိတယ်နောက်ပြီးတော့ဒီအထဲမှာကျွန်တော်လုပ်ရမယ့် setting လေးတွေလည်းရှိတယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲပေါ့နော်ကျွန်တော်တချင်းတစ်ပုတ်ကဒီလောက်အရှည်ရှိတယ်ကျွန်တော်အနေနဲ့သိရမှာနော်ဒီတချင်းတစ်ပုတ်ကကျွန်တော်တို့3မိနစ်20ရှိတယ်အဲဒီခါမှာကျွန်တော်တို့ဒီတချင်းလေးပြီးသွားပြီကျွန်တော် mixing လည်းလုပ်ပြီးပေါ့နော်ဥပမာပေါ့နော်ဒါကတော့ကျွန်တော်ပြီးပြီဆိုရင်ကျွန်တော် export လုပ်ရမယ်နောက်ဆုံးလုပ်တဲ့ခါမှာကျွန်တော် export လုပ်မယ်ဆိုရင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ဒီအစကနေအဆုံးကိုကျွန်တော် select မှတ်ပေးရမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ select မမှတ်ဘူးဆိုရင်ပေါ့နော်တိတ်ပြီးတော့အဆင်မပြေဘူးကျွန်တော်တို့ဒီနောက်မှာပုံနေတဲ့နေရာအထိကိုသွားနေရာစားပြီးတော့သွားနိုင်တယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ဒီမှာပေါ့နော်မြင်နေရတဲ့ဒီအဆက်လေးပေါ့နော်ဒီမှာဒီအများလေးပေါ့ Okay ဒါလေးပေါ့နော်ဒါကတော့ကျွန်တော် match in out ကိုပြောလို့ရပါတယ် Okay ကျွန်တော်ဒါလေးကိုကျွန်တော်တို့ဆွဲပေးလိုက်မယ်ဥပမာဒီကနေဒါတခါကျရင်ဒီဘက်ရောက်ရင်သူကအနီဖြစ်နိုင်တယ်အနီဆိုတဲ့အတွက်ပေါ့နော်ကျွန်တော်တို့ကပြပဲလောက်ပါပေါ့နော်အဲဆိုရင်ဒီကနေဒီထိယူမှာပေါ့ Okay အဲဆိုရင်ကျွန်တော်ကဒီကောင်ကိုအထိတ်မှာထားမယ်ပြီးရင်ဒီကောင်ကိုဒီတချင်းဆုံးတဲ့ထိပေါ့နော်ကိုဘယ်ထိယူမှာလဲဆိုတဲ့အမှတ်လေးကိုလုပ်ပေးလိုက်ပေါ့နော်ဒီထိဆိုဒီထိထားပေးလိုက်မယ်အဲဆိုရင်သူက export တဲ့ခါမှာကျွန်တော်ကဒီအမှတ်ကနေဒီအမှတ်ထိပဲအတန်တွေကရောက်မှာပေါ့နော်သူကပြန်လိုက်မယ်ကျန်တဲ့နေရာကိုမယူအကယ်၍ကျွန်တော်တို့နည်းနည်းလေးဒီထိဆွဲမိသွားပြီဆိုရင်ဒီနေရာလဲ export သွားမှာဖြစ်တယ်ပေါ့နော်အဲကြောင့်ကျွန်တော်ကမယူဘူးဒီနေရာထိပဲယူမယ်ဖြစ်တဲ့အတွက်ဒီနေရာမှာပဲအမှတ်သားပေးလိုက်ပါပြီးတာနဲ့ကျွန်တော်ဒါကတော့ number 1 section တခုပြီးသွားပြီပေါ့နော်ပြီးတာနဲ့ကျွန်တော် export မှာဖြစ်တဲ့အတွက်ကျွန်တော် file ကိုသွားမယ်ပြီးတာနဲ့ export တဲ့ဝင်ပါဝင်တာနဲ့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့အတန်ကို export လုပ်မှဖြစ်တဲ့အတွက် audio mix down ကိုဝင်လိုက်ပါဒီ audio mix down မှာကျွန်တော်တို့ဒီ setting လေးတွေချိန်ရမှာပေါ့နော် Okay ပထမဆုံးတစ်ခုကကျွန်တော်တို့နာမည်ပေါ့နော် Okay နာမည်ကျွန်တော်အနေနဲ့ဟို sound test လုပ်ပဲပေးလိုက်ပါမယ် Okay sound test နော်နာမည်ပေးလိုက်မယ်ပြီးတာနဲ့ကျွန်တော်တို့ကဘယ်နေရာမှာသိမ်းမှာလဲပေါ့ Okay သိမ်းမယ့်နေရာကိုကျွန်တော်တို့ကoriginal ကျွန်တော်တို့ဒီ project 3တဲ့နေရာမှာပဲထားမလားနော်ဥပမာကျွန်တော်လောက်ထားတဲ့ project တစ်ခုရဲ့ဒီ folder ထဲမှာပဲတင်စေးမလားပေါ့နော်ဒါမှမဟုတ်ကျွန်တော်အနေနဲ့စိတ်ကြိုက်ထားမလားပေါ့နော် Okay စိတ်ကြိုက်ထားမယ်ဆိုကျွန်တော်အနေနဲ့ desktop မှာပဲထားလိုက်မယ် Okay နော်ကျွန်တော်အနေနဲ့ဒီ desktop မှာပဲထားတဲ့အတွက်ဒီလိုပဲရွှေ့လိုက်ပေါ့နော်ပြီးရတယ်ကျွန်တော် save နေတာသူက export တဲ့ခါမှာ desktop မှာရောက်နေမှာပေါ့နော်နောက်တစ်ခုရည်ကြည်တာဒီ file format ပေါ့နော် format ကဆိုရင်ကျွန်တော်တို့ဖွင့်လိုက်မယ်အထဲမှာ wave file ရှိမယ်ကျွန်တော်ဒီအခြားသောဒီ mp3 တွေလည်းရှိမယ်ကျွန်တော် if နော်အခြားသော ogg တို့စသဖြင့်ကျွန်တော်ဒီကတော့ဒီကျွန်တော်လုံးမှာကတော့ U မှာကတော့ wave file အသုံးလို့မယ်ကျွန်တော်နောက်တစ်ခုက mp3 လောက်ပဲကျွန်တော်တို့ကဒီသုံးတာတွေများတယ်ပေါ့နော်အခြားသောဒီ OGG တို့ကတော့ဒီအခြားသောဒီ program ဘိုင်းတွေတချို့သောဒီ animation လောက်တဲ့ဘိုင်းတွေလည်းတွားတာလေးရှိတယ်ပေါ့နော်ကျွန်တော်တို့အဓိကကတော့ဒီတချင်းက mastering တွေပါရင်မလုပ်ရသေးဘူးဆိုရင်ကျွန်တော်အနေနဲ့wave file ကိုထုတ်တင်တယ်ကဲကျွန်တော်တို့ဒီတချင်းကိုဓာတ်ရိုက်နားထောင်ချင်ပြီဆိုရင် mp3 ကိုထုတ်တင်တယ် Okay ဘာဖြစ်လို့ကျွန်တော် wave file ထုတ်ရလဲဆိုတော့ကျွန်တော်တို့ဒီ wave file ထုတ်တဲ့အတွက်ဒီအသံကပြည့်တယ်အသံရဲ့ quality တစ်ခုကိုလည်းဟို raw file ဖြစ်တယ်ပေါ့ပြောမယ်ဆိုရင်ဒီကျွန်တော်ကဒီ mp3 လောက်လိုက်တဲ့ခါမှာကျွန်တော် mastering ပြတ်လုံးမယ်ဆိုရင်အဆင်မပြေတော့အတန်ရဲ့ဒီပြောမယ် mp3 ကတော့ဒီနားထောင်ချောပိုင်းရောက်သွားပြီပေါ့နော်ပြောမယ်ဒီတန်တခုအချောရောက်ပြီ Okay wave file ဆိုတာကလည်းအချောလို့လည်းပြောလို့ရတယ်ဒါပေမဲ့ तू ကဟိုကိုပြန်ပြီးတော့ edit လုပ်တဲ့ပိုင်းတွေလည်းပိုပြီးအဆင်ပြေတယ် mastering လုပ်တဲ့ခါမှာပိုပြီးတော့အဆင်ပြေစေတယ်အတန် quality ပြည့်တာပေါ့နော်ပြောမယ်ဆိုရင် Okay ဒါကတော့ကျွန်တော်အနေနဲ့ဒီရှင်းကိုဓာတ်ရိုက်နားထောင်မယ်ဆိုရင်ကျွန်တော် mp3 ပဲရိုးပဲထုတ်မှာပေါ့နော်ကျွန်တော်အနေနဲ့ mastering နဲ့ပြန်လုပ်မယ်နော်ကျွန်တော်တို့ဆို wave file ရေးမှာပဲဖြစ်ပါတယ် Okay wave file ကျွန်တော်ရေးလိုက်မှာပေါ့နော်ထားလိုက်ပါတော့ Okay နောက်တစ်ခုကကျတော့ဒီထဲမှာကျွန်တော်တိတ်ပြီးတော့ကျွန်တော်တို့ရေးစမ်းမလို့ပါဘူးပေါ့နော်တော်ပြီးတော့လောက်စမ်းမလို့ Okay ကျွန်တော်နောက်တစ်ခုကကျတော့ဒီ audio engine ကျွန်တော် output တဲ့ခါမှာကျွန်တော်တို့ကဒီ cloud file နဲ့ထုတ်မှာလေ44เนาะပုံမှန်ထားလိုက်ပါတော့သူကပုံမှန်ပေးထားတယ်ကျွန်တော်အနေနဲ့ဒီ bit ကတော့ဘယ်လောက်ထုတ်မလဲပေါ့နော်24ဆိုရင်ကျွန်တော်ပုံမှန်နေထားတယ်22ဆိုရင်ဒါကြီးလာတယ်ပေါ့နော် file size တွေကြီးလာမယ်နောက်ပြီးကြရင်ဒီထဲမှာကျွန်တော်ထုတ်မယ်ဆိုရင်ပုံမှန်ကိုယ့်ရဲ့တခြင်းကဖြစ်နေတာ studio type ဖြစ်နေတာပေါ့နော် studio မျိုးစားဖြစ်နေတယ်ဒါပေမဲ့ကိုတို့က mono ကနေပြီးတော့ပြန်ထုတ်လိုက်ရတယ်ပေါ့နော် mono ထုတ်လို့ဆိုရင်တစ်လိုင်းပဲဖြစ်သွားတာပေါ့ Okay ဒါကတော့ကျွန်တော်ထုတ်ရတယ်เนาะ split channel ဆိုတာကျွန်တော်ဟိုခွဲပြီးတော့ထုတ်တာပေါ့နော်ထုတ်လိုက်တဲ့အခါမှာတစ်လိုင်းချင်းစီမျိုးထုတ်တာအဲကြောင့်ကျွန်တော်မလို့ကျွန်တော်အနေနဲ့ကတော့ဟိုတခြင်းထုတ်မှဖြစ်တဲ့အတွက်ပေါ့နော်ဒီဒါပဲကျွန်တော်ဘာမှ setting သွားပြီးတော့မယူတော့ဘူးပေါ့နော် Okay ဒါဆိုရင်တော့တခြင်း mix down လုပ်ဖို့အဆင်ပြေပေါ့နော် Okay ဒါဆိုရင်ကျွန်တော်နေ export လုပ်ဖို့အဆင်သင့်ဖြစ်ပြီဒါဆိုရင်ကျွန်တော်တို့export ကိုရွေးလိုက်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ
ကျွန်တော်တို့အနေနဲ့တစ်လိုင်းချင်းစီထုတ်ချင်တယ်ဆိုရင်မိုနိုနဲ့ထုတ်ချင်တယ်ဆိုရင်ရတယ်အဲ့လိုတစ်လိုင်းချင်းစီ okay ဒါဆိုရင်ကျွန်တော်တို့အတန်သွားမှာကကျွန်တော်ဒီကောင်ကကြတော့ output channel ဆိုတာကကျွန်တော်အားလုံးကိုခြုံပြီးယူတယ်ဥပမာဒီမှာအတန်ရှိတယ်ဆိုရင်ကျွန်တော်တို့အတန်တွေအားလုံးကိုခြုံပြီးတော့ယူတာပေါ့နော်တစုတစည်းယူတယ်အကယ်ကျွန်တော်အနေနဲ့ audio 2ကို audio 1ပေါ့နော် audio 1ကိုရွေးမယ်ဆိုရင်ဒီတချင်းတစ်ပုတ်ဒီ line ပဲသွားမယ်ကဲ audio 2ကိုကျွန်တော်ရွေးမယ်ဒီ line ပဲသွားမှာဖြစ်ပါတယ်အကုန်လုံးမခြုံဘူးဒီ line ပဲရှိနေတဲ့အတန်ကိုပဲသူ export လုပ်မှာဖြစ်ပါတယ်အားကြောင့်ကျွန်တော်တို့အကုန်လုံးထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီ studio အောက်ကိုရွေးပေးရမှာဖြစ်တယ်ပေါ့နော်ဒါအရေးကြီးပါတယ်ကျွန်တော်အနေနဲ့ဟိုတခုခု select မှတ်တာတွေပြုတာတွေဖြစ်သွားမယ်ဆိုရင်သူက line ပဲထွက်မှာဘာကြောင့် line ပဲထွက်တာလဲဆိုပြီးတော့ကိုဟိုအဖြေထုတ်ရခက်နေမှာပေါ့နော်အားကြောင့်ကျွန်တော် studio အောက်ကိုရွေးလိုက်ခြင်းအဖြစ်ကျွန်တော်တို့အကုန်လုံးအတန်ခြုံပြီးတော့ထုတ်မှာဖြစ်တယ်ပေါ့နော် okay ကျွန်တော်အနေနဲ့ကတော့အကုန်လုံးထုတ်မှာဖြစ်တဲ့အတွက် studio အောက်ကိုအမှတ်သားပေးလိုက်ပါပြီ okay ဒါဆိုရင်ကျွန်တော် export နေတယ်ပါ okay ဒါဆိုရင်တော့ကျွန်တော်တို့ရဲ့ export လို့ပြီးသွားပြီပေါ့နော်ဒီ export ပြီးတော့ဒီမျက်နှာပြင်တော့ပြန်ကြအောင်ပေါ့နော်ကိုအနေနဲ့ export မပြီးသေးတာလားလို့ဖြစ်နေမှာဆိုလို့ okay ဒါဆိုဒီမျက်နှာပြင်ပြန်ကြရင်ကျွန်တော်ကပိတ်လိုက်ပါမယ်ပြီးရင်ကျွန်တော် project ကိုပိတ်လိုက်ပါ okay ဒါကတော့ export ရဲ့နည်းလမ်းပါပဲကျွန်တော်ဒီ video လေးကိုကြည့်ချင်အဖြစ်တခုခုရလိမ့်မယ်လို့မျှော်လင့်ပါတယ် okay နောက်ထပ် video တစ်တွေလည်းကျွန်တော်ဆက်ပြီးတော့လောက်တော့ဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ဒီ Cubase အကြောင်းအရာတွေရောနောက်ပြီး FL Studio တွေရောကျွန်တော်ဒီ video editing တွေရောကျွန်တော်ဆက်လက်ပြီးတော့လည်းဟိုအားတဲ့ချိန်တိုင်းကျွန်တော်ဆက်ပြီးတော့ဟိုမျှဝေပေးတော့မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအဖြစ် video တစ်တွေကိုစောင့်မျှော်ပေးကြပါအောင်လို့ပြောချင်ပါတယ်